好，明了啊。OK 哇，那在新加坡的，那姑爷的，就在青年里边的，不是？就在青年里边了，没有啊，的可以啊，过来嘛，陪他看家了。的有啊，啥皮皮都对面老内说那边，就是对面塞纳来的不咯？他那嘛的澳大利亚的那看皮那罗西耶。ဒီတငယ်ချင်းနေတို့တို့ဖွေမွေးနေလို့ဒါမို့ရှင်ဂျာနမှာစားကျင်တဲ့သူဆိုလို့ရှင်လို့အော်ဒါ7ဘွဲ15ဘွဲလောက်ဆိုလို့ရှင်တော့အော်ဒါလေးလုပ်ပြီးဖြစ်တာတော့ရှိရပါတော့အဲ့ဒါမနေ့ကကြတော့မှအမေတို့နဲ့တိုင်ပင်ပြီးမေးကုန်လုံးကလည်းအော်ဒါလေးလုပ်နေကြပြီ delivery လုပ်နေကြပြီပေါ့နော်အဲ့တော့အိမ်မှာလည်းဟိုကိုယ်လည်းအားနေတယ်ပြီးတော့မောင်လေးလည်းရှိရမေးတို့လည်းအမေရောမောင်လေးရောလည်းချက်တက်နေတဲ့ခါကြတော့ပြီးတော့ဒီချိန်ဆိုကားကလည်းရင်းရှင်းနေတယ်လေအဲ့တော့ live ပို့လည်းအဆင်ပြေလောက်မယ်ဆိုပြီးတော့မှအဲ့ရှိရဲ့ဒီ menu လောက်ဖို့ရိုက်ထားတဲ့ပုံလေးနဲ့ delivery လုပ်မယ်ဆိုပြီးတော့တင်လိုက်တာပေါ့နော်မြန်တို့ကကြောက်ခုရန်ငင်းမှာနေတဲ့ခါကျရန်ငင်းနဲ့တောင်ဦးပလာဆိုလို့ရှိရင်မြန်တို့ကဒီတထောင်နဲ့အထက်ဆိုလို့ရှိရင် delivery free ပို့ပေးမှာပေါ့နော်အဲ့လိုလုပ်လိုက်တာဟုတ်ဟိုအရန်ဝေးတဲ့နေရာနဲ့ဆိုလို့ရှိရင်တော့ဟိုအရန်ဝေးရတော့တမျိုးပေါ့နော်ဒါပေမဲ့ဒီတက်နိုင်တဲ့နေရာလောက်ထိဆိုလို့ရှိရင်တော့ဒီရန်ငင်းတောင်ဦးပလာလွယ်လို့ရှိရင်ကျန်တဲ့နေရာတော့ဟို delivery free လေးယူပြီးတော့မှပို့မလားလို့ပေါ့အဲ့လိုမျိုးလေးစီစဉ်ထားတာပါဟုတ်ဟုတ်မျိုးစက်ကူပါမဆိုမျိုးလည်းခုအိမ်မှာနေနေကိုကိုယ့်အရာဟာမှမဟုတ်စားကျင်တယ်တစ်ခုပြီးတစ်ခုမှစားပီဇာမှစားလိုက်ဘာမှစားနိုင်ညာမှစားနိုင်အဲတငယ်ချင်းတွေကလည်းဟာငါတို့ဘာမှစားနေပြီမလာရှန်ကောမှစားနေပြီသူများစားရင်လည်းစားကျင်တယ်ကိုယ်လည်းစားကျင်တယ်လေအဲ့တော့ကိုယ့်အရာဟာဆိုလည်းကိုကစားကျင်မှာပြီးတော့ကိုရီလည်းဆိုင်ဖွင့်တာခါဒါမေသမီးတို့တောင်လို့စားကျင်နေတယ်ကသူများဆိုလည်းစားကျင်မှာပဲဆိုပြီးတော့ခါကြတော့မှအဲ့နဲ့ဒီလိုအကြံလေးရပြီတော့မေလို့မလားဟိုကိုကကိုအကြံဆိုရင်မလည်းမေးရသေးတယ်လေမေတော့အိမ်မှာနေတဲ့ခါကျနားကျင်လာလားမဆိုမေလို့ချင်လားမေးရသေးတယ်အမေတော့လည်းအေးထိုင်နေမတူတူလို့ကြတာပေါ့ဆိုပြီးတော့မှအဲ့နဲ့လို့ဖြစ်သွားတာပေါ့ဟိုဆိုင်နဲ့မတူဘဲနဲ့ဒါမျိုးမီကြတော့ဒါနည်းသွားမလားဒီလိုပဲကြာဟုတ်နည်းမျိုးတော့ရတယ်ဆိုင်ထက်တော့နည်းသွားတယ်ဒါပေမဲ့ဟို charge လည်းပဲဆိုင်ထက်တော့နည်းပြီးတော့ပဲယူထားပါတယ်ဗျာဆိုတော့ကျွန်တော်တို့ကဆိုင်မှာကြာအဆိုင်ကိုပေးရတဲ့ဟိုဟာ percentage နေရှိသေးတာဟုတ်အရင်ကကြတော့ဒီအိမ်မှာပဲဆိုတဲ့အခါကျတော့မြန်အဲ့ဟိုဟင်းပွဲတွေတော့ပုံမှန်ဆိုင်စည်းထက်တော့ short ပြီးတော့ယူထားပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒါအဓိကချက်မဲ့သူကမင်းနဲ့မင်းနဲ့အာဘူးမြန်တော့ကမြန်တော့အဓိကစားမယ်ကျွန်တော်ဟင်းတစ်ပွဲမှာဆိုလို့ရှိရင်သူများတစ်ပွဲမှာကိုယ်အဲ့ဟာနည်းနည်းအပူဆိုပြီးတော့မှအဲ့ဒါကိုထက်စားအဲ့လိုမျိုးအဲချက်တာတော့မင်းနဲ့မောင်လေးပဲချက်တာပါဟုတ်အဲ့ဒါမမင်းကိုယ်တိုင်အဓိကဒါဒီအပြုတ်ပြီးတော့ဟုတ်တယ်ဟုတ်တယ်delivery တော့မောင်လေးပို့ရင်ပို့မှာပေါ့နော်မောင်လေးပို့မှာပါအဓိကကတော့ဒီ delivery နဲ့မချိတ်ထားဘူးဆိုတော့လေအရင်တော့ဟို delivery နဲ့မချိတ်ထားဘူးဆိုတာကလေအရင်တော့ကကြတော့ချိတ်တယ်အဲ့လိုတချို့ဟာရင်ချိတ်တဲ့ခါကျမင်းတို့မှာတဖုန်စင်းသင်းမရှိသေးရနဲ့ဘာမရှိသေးရနဲ့ဆိုတော့ခါကျဟိုစီစဉ်နေတော့အချိန်လေးဖြစ်သွားတာပေါ့နော်အခုကျတော့အိမ်မှာလဲနားနေတဲ့ခါကျတော့မောင်လေးလက်ရှိရပြီးတော့အမေကကြတော့ကို့မျိုးပြောမှာပေါ့အမေလက်ရအရင်ကောင်းတာတငယ်ချင်းတွေအကုန်လုံးဆိုလဲလို့အိမ်လာစားကြတာတို့ပြီးဆိုင်ကအဲ့လိုဘိတ်ကကြီးကြီးဆိုလို့ရှင်ပေးကကြီးကြီးဆိုလို့ရှင်လေအကုန်လုံးအဲ့လိုမျိုးလို recommend တယ်လေကောင်းတယ်ပေါ့နော်အမေဆိုင်ဆိုလို့ရှင်ဟိုတခါစားပြီဆိုလို့ရှင်သူများလည်းထပ်ပြီးမှဟိုအချင်းချင်းကိုပဲညှို့ပေးတဲ့သူတွေလည်းရှိရဲအဲ့ခါကျအဲ့လိုညှို့ပေးတဲ့သူလည်းကျေးဇူးတင်ပါတယ်အဲ့တော့အမေလက်ရာကိုလည်းဆက်ပြီးတော့ချစ်ခင်မင်းအားပေးကြပါအောင်လို့မြန်တော့ကတော့အိမ်ထဲမှာနေတဲ့တပတ်မှာအမေလက်ရာရောသူများလက်ရာရောနဲ့ဒီမှာမျက်နှာတွေပေါင်းကားနေရပဲကြည့်လိုက်တော့ဒီလိုဒါ customer ရပေါ့နော်ဒါများများလည်းမှာပဲဒါမြန်တော့ခုနိုင်လေလိုက်ဖို့ပါလို့အဲ့လိုပေါ့ဒါတောက်စုလောက်ဆိုရင်လို့လောက်အဲ့လိုအရင် request လုပ်ရင်တော့ပို့ဖြစ်မှာပါဆိုဒါပေမဲ့လည်းအခုချိန်ကကြာတက်နိုင်သလောက်အိမ်ထဲမှာနေတာကောင်းတယ်ဆိုတဲ့အချိန်ကြာတော့လေအဲ့ခါကြာပြီးတော့ကျွန်တော်တို့အိမ်မှာကြာတော့ဟိုဘလောက်ပဲဟိုဖြစ်ဖြစ်ဖေရောမေရောကနည်းနည်းလည်းတက်လက်ကြီးနေပြီဆိုတဲ့ခါကြာကျွန်တော်အားတော့စိတ်ပူရဲအဲ့တော့ request လုပ်တယ်အဲ့လိုမျိုးအရင်ပွဲရည်အများကြီး order ပိုင်းအများကြီးပြီးတော့မောင်လေးတယောက်တည်းမနိုင်တော့ပါလို့ဆိုလို့ရှိရင်တော့လည်းဟိုlike ဆိုလို့ရှင်နဲ့ like မှာပေါ့နော်ဒါပေမဲ့တက်နိုင်သွားတော့အခုချိန်မှာပေါ့သူရဲ့ဖြစ်အိမ်ထဲမှာနေရတော့ကောင်းပါတယ်လို့ like ပါရောဒါပို့ပါတော့အဲဒါမို့နော်ကို customer ပဲပို့အောင်ပါပေါ့ဟေးဟာဒါဆိုင်ရတာဒီရက်ပါဖွင့်တာဒါဘယ်လောက်ကြာအောင်ကြာပြီလဲဆိုင်ရကြတော့ကြာပြီကြာပြီအမေတို့ကကြောက်ဖွင့်တာနှစ်နှစ်ကျော်လောက်ရှိပြီအဲနှစ်နှစ်ကျော်မှမှအရင်ကကြာလာရှုံးညစေးမှဖွင့်တယ်အရင်ကကိုဟာကိုဆိုင်ဖွင့်လိုက်သေးရဲ့ဖွင့်ပြီးတော့မှဒီလာရှုံးညစေးဆိုတာလာရှုံးညစေးမှကြာတော့ညနေဘက်ပဲလို့ညနေကနေစပြီးတော့မှညအထိဆိုတဲ့ခါကျလာရှုံးညစေးမှဖွင့်ဖြစ်တယ်အဲ့ဒီကနေမှလာရှုံးညစေးကကြတော့ဒီလာရှုံးညစေးနေရာမှာတခြားဟိုဆိုင်ဖွင့်မယ်ဆိုတဲ့ခါကျအဲလာရှုံးညစေးပိတ်လိုက်တဲ့အချိန်မှာမျိုးတို့ကြားထဲမှာအမေတို့ကတော့နားအောင်မယ်ပေါ့နော်နားအောင်မယ်ဆိုပြီးနားပြီးတော့မှမျိုးတို့ဒီမြထောင်းညိုကအော်ကိုဆွဲထံပေါ့ကျွန်တော်တို့အတိအကိုအဲ့အကိုနဲ့ချင်းပြီးပြီးတော့မှဒီဒီခေးရောက်ရောက်သွားပါပေါ့ခေးရမဖူလောက်မှာလာရောက်မှာဆိုပြီးတော့အဲ့ပြောတယ်ကျွန်တော်တို့သွားကြည့်ပြီးတော့ခေးရကြာအရင်အရှမ်းဟိုမိုက်တယ်ဟိုဆို
ဟိုအေးအေးဆေးဆေးလေးရှိရဲပြီးတော့ဆိုင်ပြင်စင်တွေကဆက်တက်တက်ရဲရဲနဲ့ပြီးတော့တကယ်ဆိုင်တွေကလည်းတော့ဆိုင်အစုံလေးသူကဟိုဘေးဆိုလဲဘေးဆိုင်ထိုင်းဆိုလဲထိုင်းဆိုင်လို့မျိုးတဆိုင်နဲ့တဆိုင်လဲမီနူးတွေကမထပ်ဘူးဆိုတဲ့အခါကျတော့လေအရင်အေးအေးဆေးဆေးလေးရှိတဲ့အခါကျတော့မေလို့ဆိုလို့ရှိရင်ပို့ပြီးတော့မှအဆင်ပြေရဲပေါ့နော်ဟိုလက်ရှင်ညစေးမှာတော့မဟုတ်လို့မျိုးညနေဘက်ဆိုတော့နေအပြင်မှာအဲကွန်ဒီရှင်နဲ့ဘာနဲ့ပူတာတော့ဘာဖြစ်သေးရဲဒါပေမဲ့လက်ရှင်ညစေးကကျတော့လူပိုဝင်တယ်လူပိုဝင်တဲ့ customer ပိုများတယ်ပိုရပါတယ်မဟိုမှာကြာလဲဟိုမှာလဲဟိုပေါ့ class တစ်ခုလဲဖြစ်သွားသလိုဒီ sign ထားတော့အပြင်စင်ရစပြီးတော့အဲ့ဒီခေရမှာကြာတနေကုန်ဖွင့်ရတာတနေကုန်ဖွင့်ရမယ်အဲ့လို aircon အေးအေးနဲ့ဆိုတဲ့ခါကျအမေတို့လဲတက်တာတယ်ဆိုတဲ့ခါကျအဲ့နာပဲမေးဖွင့်ရမယ်ဆိုပြီးတော့မှတိုင်ပင်ပြီးတော့မှအဲ sign နေရာပဲတွားကြည့်ပြီးတော့မှဖွင့်ဖြစ်သွားတာပေါ့နော်ခေရမှာဖွင့်တာတော့နှစ်လပဲရှိသေးတယ်နှစ်လပြီးတော့ဒီယောဂဖြစ်တော့ဒီလိုဖြစ်သွားတာပဲဟုတ်ပါတော့လက်ရှိမှာဒါ sign ဖိတ်ဖို့ဒါဝန်ထမ်းတွေကကြာအဲဖြစ်ချင်တော့လာရှင်ရစီပိတ်ပြီးရဲ့အချိန်မှာဝန်ထမ်းတွေကသူတို့လည်းအိမ်ခဏပြောင်းနေတယ်ဆိုတော့ပြန်ခိုင်းလိုက်တာဒါပေမဲ့ဝန်ထမ်းတွေကထုံးတဲ့အတိုင်းပဲပြန်ပြီးပြန်မလာကြတော့အိမ်အောင်ကြသွားတာနဲ့ပြန်မလာချင်တော့တာနဲ့အိမ်ကပြန်မလွတ်တာနဲ့အဲ့လိုဆိုတဲ့အခါကျတော့အဲဝန်ထမ်းခေါ်လို့မရတဲ့အချိန်မှာပြီးတော့ခင်ရကြခုနပြောလို့ပေါ့အေးစစ်စစ်ရှိတဲ့အခါကျတော့အမေနဲ့မောင်လေးနဲ့နှစ်ယောက်ပေါ့နော်မြန်တို့ကတော့ဆက်ကားတစ်ခါအားလို့ရှိရင်တော့သွားထိုင်ပြီးတော့ for sure တော့လုပ်တော့အဲ့လိုမျိုးဆိုအမေနဲ့မောင်လေးနဲ့နှစ်ယောက်တည်းဆိုဝန်ထမ်းတွေတော့အရင်ဒုက္ခမရောက်လိုက်ဘူးရှင်ဟာကိုယ်တိုင်ချက်ဘူးအော်အိမ်မှာအဖေလည်းချက်နေအဖေကလည်းသူ့ဟာသူကြိုက်တဲ့ဟာလေးချက်တယ်အမေကလည်းချက်တယ်မောင်လေးကလည်းချက်တယ်ကျွန်တော်ချက်ဖို့မလိုဘူးလေကျွန်တော်စားမေးဖို့ပဲလို့ဟာအဆိုင်မှာဆိုတော့ဒါဒါပိုင်ရှင်ကြောင့်နေမှုပဲနဲ့ဒါအကျွန်တော်ပိုင်ရှင်မဟုတ်ပါဘူးပိုင်ရှင်မဟုတ်ဘူးပိုင်ရှင်ကအမေပါကျွန်တော်ဒါအမေတို့ဟိုမိသားစုစီးပွားရေးပေါ့နော်ကိုကတော့ဘေးက for sure ပေါ့အဓိကတော့အမေကအရင်နဲ့ဟင်းချက်လိုက်ရအရင်အကောင်းတယ်ပြီးတော့မောင်လေးကကြတော့ဟိုဟိုဒေါကင်ဂျီဖောင်ဒေးရှင်းကနေပြီးတော့မှတင်တန်းစင်းထားဟို chef တင်တန်းစင်းထားပါဘောเนาะအရင်တော့ကသူကဒီ trainer ဟိုမှာလုပ်သေးရတယ်ဒါပေမဲ့သူအလုပ်တင်စင်းသေးရပါဘောเนาะဒါပေမဲ့သူကြောင်းဆောင်ဝင်းနဲ့တိုက်တဲ့ခါကျသူဆက်မလုပ်ဖြစ်တော့ဘဲနဲ့မှဒီလုပ်ငန်းခွင်နဲ့ပြတ်မွေဖြစ်တော့ဖြစ်သွားတာဘောเนาะအဲ့အချိန်မှာဒီစားသောက်ဆိုင်လေးဖွင့်မယ်ဆိုတဲ့အချိန်မှာအမေနဲ့မောင်လေးနဲ့မောင်လေးကလည်းတရားရရနေတဲ့ခါကျတော့သူတို့နှစ်ယောက်တိုင်ပင်ပြီးဖွင့်ဖြစ်တဲ့ခါကျတော့ဒါမိသားစုစီးပွားရေးဖြစ်သွားတာညတော့ကကြတော့အခုချိန်ဟာအလုပ်တွေလည်းရမ်းပါသွားချိန်မလို့ဒါလေညတော့ကကားရိုက်တင်နေဒါမှမဟုတ်ရှင်လက်တော့ရိုက်တင်နေဆိုတော့ခါကြောင်ဆိုင်ုံလည်းအမြဲတမ်းတော့မထိုင်နေနိုင်ဘူးညတော့ပြင်းလဲပြင်းနေအိမ်မှာမနေနေနိုင်ဘူးဟိုလေးတုံးလိုက်စောင်းလေးဖက်လိုက်ဟိုလေးလေးဒီလိုလုံးနဲ့တငငချင်းနဲ့တော့လိုက်ဆိုတဲ့ခါကြောင်ဆိုင်ဘက်ကိုတိတ်မလဲဖြစ်ဘူးဒါမှဒီခေရမှာဖွင့်ဖြစ်တဲ့ခါကြောင်ဒီဆိုင်ုံလည်းအဲ့လို flash လေးဟိုတငငချင်းနေဖိတ်ပြီးတော့ဗောနမိတ်ဆွေတွေစားပြီးတော့မီဒီယာလေးဖိတ်ပြီးတော့ဟို launch လေးလုပ်မယ်လို့စဉ်းစားထားတာဗောနဒါမှအဲ့ချိန်မှာဟိုဓာတ်ပုံဟင်းမွေးမီနူးတွေမစုံသေးရအောင်မြန်တော့လည်းအဲ့ချိန်ဖြစ်ချင်တော့ခီးရသွားတာနဲ့တော့တိုက်ပြီးတော့မှတကယ်တကယ်လုံမန်ကအောင်းအောင်လုံမယ်ဆိုတဲ့အချိန်ကျဒါကြီးဖြစ်သွားအဲ့နဲ့ပဲဒီရုပ်တရက်မပြောပြလိုက်ရမျိုးပဲရှိရပါခါနဲ့ဆိုလို့ရှင်တော့ဆိုင်ဖွင့်ထားရဆိုတော့ပုံမှန်ဟို Facebook တင်တာမျိုးတော့ရှိရယ်ဗောနော်ဒါမှမဟုတ်လည်းသိရနေကြတယ်ဟိုအရင်ဟိုသေချာမီဒီယာနဲ့သေချာမလောက်ရသေးတဲ့ခါကျမြန်တော့လည်းသိမတင်သေးဘူးပြီးတော့မှပဲတခါတင်လိုက်မယ်ဆိုပြီးတော့မှလုတာဒါပေမဲ့ကိုနီဆက်ရတွေတော့သိကြပါတယ်ဟုတ်ဒီ why ဟုတ်တယ်ကံတောက်စီ why ဒါဒီ why နဲ့ဒီလိုပဲဆိုတာအဆိုင်ပေးလိုက်ရတဲ့အတွက်ဒါဝင်ငွေဒါပေါက်ကြည့်တာဟာထိခိုက်တာဗောထိခိုက်တာဒါမှအခုမှဒီ delivery လုပ်မယ်ဆိုရင်မှစရဲဆိုပေမဲ့လည်းဟိုလူတွေအကုန်လုံးကဒီ delivery မှာဖို့ဆိုတာခက်ခဲနေတည်းရဲ့ဟိုခက်ခဲနေရဆိုတာလေတနေရနဲ့တနေရသွားဖို့လာဖို့ဆိုတာလည်းခက်နေတဲ့အချိန်ပြီးတော့စီးပွားရေးအကုန်ညှက်လိုက်ပြီဆိုတဲ့အချိန်မှာဝင်ငွေထိခိုက်ကုန်တာဒါမျိုးတို့မှမဟုတ်ဘူးအကုန်လုံးထိခိုက်တာအဲ့တော့မျိုးတို့ကဘလောက်ပဲရောင်းနေပေမဲ့ဟိုဝယ်စားမဲ့သူမရှိလို့ရှိရင်မျိုးတို့အတွက်ဘာမှလုပ်လို့မရဘူးဟိုဆိုင်မှာကြာဆိုင်ဖွင့်ထားလို့ရှိရင် customer တယောက်ပဲလာလားနှစ်ယောက်ပဲလာလားဒီကုန်တိုင်းကိုလာတဲ့သူအကုန်လုံးနဲ့ရောင်းနေရတယ်။ဒီနေ့ဆိုလို့ရှိရင်ဒီပြော့ပေါ်ထမှာမျိုးတို့ဆိုင်ပေါ်ထမှာဆိုဟို KE က Go Class ရှိရတဲ့အတွက်ကြောင့်မလို့ဒီရုပ်ရှင်အတက်အစင်းဆိုလို့ရှိရင်လည်းရောင်းရတယ်။ဆိုင်ပြလိုက်တဲ့ခါကျတော့လုံးဝ get out ဖြစ်သွားတာလေ။ရှိတော့ဘာမှဟို customer မရှိတော့ဝင်ငွေမရှိတော့မျိုးတို့ဒါဆိုင်သမားတွေကြောင့်နေ့စဉ်ဝင်ငွေနဲ့မှသွားလာလှုပ်ရှားနေရတဲ့သူတွေဆိုတဲ့ခါကျတော့လေမျိုးတို့တောင်ဒီလိုဖြစ်တယ်ဆိုလို့ရှိရင်တခြားချစ်ခဲလူတန်းသားတွေဆိုလို့ရှိရင်ဒီထက်ပိုဆိုးမှာပေါ့နော်တချို့ဆိုလဲကြားရတဲ့ဟာရှိရတဲ့ခါကျတော့လေအဲ့လိုမျိုးတွေတော့ရှိရဟုတ်ဝန်ထမ်းများကြီးရှိတာတော်တော်ကံကောင်းနေပြီဟုတ်တယ်ဟုတ်တယ်ကံဒါလည်းကံကောင်းမှုတစ်ခုလိုပဲပြောရမှာပါလို့ဆိုတော့ဝန်ထမ်းကခေါ်ထားတယ်သူတို့တွေကကြောင်းနေဆောင်ပွဲဖြစ်နေတဲ့ခါကျတချို့နေကကလေးလေးကြတော့အဆောင်ပွဲဖြစ်နေတဲ့ခါကျအိမ်မှာလူစားဖို့မရှိရတို့ဘာမရှိရတို့သူတို့ကလေးဆောင်ဟိုကြောင်းကဒီမောင်လေးညီမလေးဆောင်ပွဲပြီးမှလာမယ်တို့ဒါမှမဟုတ်တချံပြီးမှလာမယ်တို့အဲ့လိုမျိုးဆိုတဲ့ခါကျကိုကမခေါ်တာမဟုတ်ကိုကခေါ်တယ်အဲ့လိုတမားခေါ်ဖို့ခက်ခဲနေတဲ့အချိန်မှာဒီလိုမျိုးဖြစ်သွားတာပေါ့နော်အဲ့ဒါဟိုကံကောင်းတယ်လို့ပဲပြောရမှာပေါ့ဒါပေမဲ့ကံမကောင်းတာကြာဒီကလေးလေးအတွက်ကံမကောင်းသူတို့ကနေရာဒီကြောင်းပိတ်မှာဟိုအလုတ်လုတ်ပြောမဟုတ်ဘူးရှာကြတာအဲ့ဒါထောက်ပံ့ကြတာဟိုအဲ့ခါကျတော့ဒီလိုယောဂဖြစ်သွားခါကျတော့ကိုရီလည်းမှန်တိုင်းပြောလို့ရှိရင်ဒီချိန်မှတော့ဘယ်သူမှခေါ်ဖို့မရဲတော့ဒီချိန်မှမဟုတ်ဘူးဒီချိန်နေနေတင်းနေသွားတဲ့တစ်ဖြက်လေးဖြစ်သွားရင်တော့မှပဲချက်ချင်းခေါ်ဖို့ဆိုတော့နည်းနည်းလေးတော့အချိန်ယူအောင်ပါဘာလို့ဆို
အားလုံးကစီးပွားရေးတိုက်ခိုက်နေကြတဲ့အချိန်လေးတည်ရမလားအဲ့လိုဖြစ်နေ啊ဆိုတော့ဒါဒီယောဂဆိုရင်ဒါသူငိတ်သွားရင်တော့ဒါဆိုင်ရအောင်ဒါတူညင်ဝါလို့ရှင်တော့ဒီကုန်နိုင်နေပြန်ဖွင့်တော့မျိုးတို့တော့ဖွင့်ဖြစ်မှာပါဘာလို့ဆိုဟိုမျိုးတို့ကံကောင်းတာတစ်ခုအားကြတော့မျိုးတို့ကြတော့အဲ့ဒါကြကံကောင်းတာလားကံဆိုးတာမျိုးတို့မှအသားငါးရွယ်ပြီးတော့မှဟိုခဲတာရှိရယ်ကွာအဲ့လိုမျိုးဆိုတော့အိမ်မှာအခုနေပြီးတော့ဒီဘာဝင်လုပ်မယ်ဆိုလို့ရှင်လုပ်လို့ရတယ်အဲ့တော့ဆိုင်ပြန်ဖွင့်မယ်ဆိုလို့ရှင်လည်းမျိုးတို့မှအသားငါးအစင်းသိရှိပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဖွင့်လို့ရပါတော့ပြီးတော့ဟိုဒီတီးရွက်တွေဘာညာကြလဲဒီအနီးနားမှာဈေးမှာကြမျိုးတို့အမြဲတမ်းဝင်နေကြဖောက်တဲ့ဆိုင်တွေရှိရခါကြတို့ဆိုလို့ရှင်လည်းစိတ်ချရတယ်ခါကြလို့ရှင်ကိုဈေးတဲ့ဝင်ညာမလို့ဖုန်းဆက်ထားလိုက်ဦးမယ်ငါ့ကိုထားလေးဆိုလို့ရှင်ကာနာထီလာဖို့ပေးရဲအဲ့လိုမျိုးလေးတော့ရှိရဟုတ်အဓိကတော့ဘိတ်စားစာပေါ့နော်ဒီမှာကျတော့တခြားမျိုးဒီ full launch မှာမျိုးဆိုင်မှာကျတော့ဘိတ်စားစာအခုဟိုလိုဖြစ်သွားတာပေါ့တခြားမှာထိုင်းစာရှိနေခါကျဘိတ်နဲ့ထိုင်းစာစာတွဲလို့တော့မရတော့ဘူးဒါပေမဲ့မျိုးစီမှာဟိုမတူတဲ့ menu လေးတော့ရနိုင်တယ်အဓိကတော့ဘိတ်ကက်ကြီးကိုက်အဲ့မှာထပ်ပြီးတော့မှဒီဟိုပဲကြဆန်သုံးပဲကြဆန်သုံးစီးဖူးနဲ့ရတယ်ကြက်သားနဲ့ရတယ်ပြီးတော့ဒီကြက်ပဲအဆက်ကြော်စာလေထမင်းနဲ့ကြက်အော်ပဲဒီဆက်ကြော်ရတာဒါရိုးရအမွှေးကြိုင်နဲ့ကြော်ရတဲ့ဟာလေအဲ့ဒီရိုးရဟင်းမယ်ပါပဲအဲ့ဒါလည်းဟိုစီးဖူးနဲ့လည်းကြော်လို့ရတယ်ဒီကြက်သားနဲ့လည်းကြော်လို့ရတယ်ဒီပဲဒီကိုရိုးရအမွှေးကြိုင်မျိုးတို့ဟိုမှာကြတော့ကော်တောင်းဘက်မှာကြတာရှမ်းမွှေးကြိုင်လို့ခေါ်တယ်အဲ့ဒီအဟင်းခက်အနှစ်ကိုလေအဲ့ဒီအနှစ်နဲ့ကြော်ထားတာဆိုတော့အဲ့ဒီဟာလေးဆိုလို့ရှိရင်လည်းဟိုလူတော်တော်များကြိုက်ကြပါတော့နောက်ပြီးတော့ငဖယ်လုံးဟင်းကြိုတို့ရေခူတုတ်ရေခူတုတ်ကတော့ပိတ်ဘက်ကဆိုတော့ဒါမှရေခူတုတ်ကနည်းနည်းတော့မှားရခက်တယ်ပေါ့နော်အဲ့တော့ရှားတော့ရှားတယ်အဲ့ရေခူတုတ်လေးရှိရယ်ပြီးတော့ချိုးပွဲတွေပေါ်တာခွေရိုင်းငပြောပေါင်းပြီးတော့ဒူးရင်းကောင်းချင်းအောင်လို့ရောပြီးတော့မျိုးတို့ဒီတက်ကြီးပူဇော်ပွဲတော့ကြွေးခဲ့မိုးဖြဲသိပ်အဲ့ဒါတွေရှိတယ်ဟုတ်အဲ့ဒါဆိုင်မောကဒါရောင်းရတဲ့ရောင်းရဆုံးဒါမီနီဆိုပါဖြစ်နေအရောင်းရဆုံးဆိုလို့ရှိရင်တော့ကက်ကြီးကြိုက်ပါကက်ကြီးကြိုက်ရောင်းရတယ်ပြီးတော့ဒီအမဲသားထမင်းကြော်ဆိုလို့ရှိရင်လည်းရောင်းရတယ်အမဲသားနဲ့ထမင်းနဲ့ဆိုတော့ရောင်းရတယ်ပဲကြဆန်းဆိုဆိုလည်းရောင်းရတယ်ပြီးတော့ဒီအချိုပွဲနဲ့ဆိုလို့ရှိရင်ဒီဝါပလုတ်ဆိုတဲ့ဟာတော့တော်တော်ကြိုက်ကြတယ်အခုဒါဟိုဘေးဘက်ကပါပေါ့နော်တော်ဆိုလို့ရှိရင်တိတ်မတိကြဘူးအဲ့ဒါပဲလေအဲ့ဒီဟာလေးတော့ရောင်းရတယ်ဟုတ်ကိုယ်ဆိုင်မှာကိုယ်ကြိုက်တယ်အကုန်တိုက်တမီးလိုက်ရတယ်။အိုးကျွန်တော်အဓိကအကြိုက်ဆုံးတော့ကက်ကြီးကြိုက်ပေါ့ဘတော့ဆာဆာလည်းမယိုးဝအောင်အဲ့လိုအဲ့တက်ခေါက်တုံးအောင်ဆိုဒီခေရရောက်ပြီးတော့မှလေခေရမှာသူတို့ဘူဖေးကျွေးကြတယ်အဲ့တထေးဟွာတွေကဝေးကျွေးတော့ကိုရီတီဆိုင်နေတာပဲမှာပြီးကျွေးကြပါဘောနော်ပြီးလဲပြီးတော့အဲကိုရီဆိုင်ရသူတွေပါဝင်စားပေါ့ဝင်စားဆိုချင်ပါကျွန်တော်တခြားမယိုးဘူးကက်ကြီးကြိုက်ပဲစားအားလုံးရှိကြဟဲ့ဘာဖြစ်လို့ကက်ကြီးကြိုက်ပဲစားဟုတ်ကက်ကြီးကြိုက်ပဲစားတယ်ဟိုချင်းချင်းဆက်ဆက်နဲ့ရတာဒီရဲ့ဟာမျိုးကိုစားနေကြပြီးတော့မင်းတို့ကြအစွဲရကြကိုစားနေကြတမျိုးဆိုလို့ရှင်စားနေကြမျိုးပိုကြိုက်တယ်ပြီးတော့ဒီပုံမှန်ဟာနဲ့အချင်းဆက်နဲ့ယူဆိုလို့ရှင်ဒီအချင်းဆက်ဟာပိုစားဖြစ်တယ်ပေါ့နော်တခြားဟာတွေမစားဘူးလားဆိုတော့စားတယ်ဒါပေမဲ့ဒီဘိတ်စားစားထိုင်းစားစားနဲ့တခြားစားစားရှင်လာပြီဆိုလို့ရှင်တော့ဒီဘိတ်စားစားထိုင်းစားစားပဲပို့ပြီးတော့ရွှေဖြစ်တာများတယ်ပေါ့နော်ကိုပစက်နဲ့ပူတဲ့ရောဒါဆိုတော့ဒါတချို့ကလည်းဒါအဆက်မှလည်းဒါဘိတ်ပဲဆိုတော့ဒါ delivery မသိသေးဘူးဆိုတော့ဒီ customer တွေကဒါမျိုးနေနေတာအဲမင်းတို့ရဲ့အဓိကမင်းတို့အမေပေါ့နော်အမေနဲ့အမေဖွင့်ထားတဲ့ကျူကျူဘိတ်နဲ့ထိုင်းစားစားဆိုင်ရာဒီဘိတ်ကက်ကြီးကြိုက်လေးတွေပြီးတော့တခြားမီနူးလေးတွေလွှမ်းနေကြတယ်ဆိုလို့ရှိရင် online ကနေပြီးတော့မဆားလို့ရပါပြီလို့ရန်ငင်းနဲ့တောင်ကလာတဝိုက်ကိုတော့တထောင်နဲ့အထက်ဆိုလို့ရှိရင် delivery free ပို့ပေးပါတယ်တခြားမြို့နယ်ဆိုလို့ရှိရင်တော့မင်းတို့ delivery ဟိုပို့ခါလေးယူပြီးတော့ပို့ပေးပါတယ်လို့ဒီမီနူးလေးတွေနဲ့ဖုန်းနံပါတ်လေးတွေမှာစားလို့ရတဲ့ဖုန်းနံပါတ်လေးတွေကိုမြန်မာရဲ့ Facebook အကောင့်မှာလည်းတင်ထားပါတယ်ပြီးတော့ဖုန်းနံပါတ် 09519666609 ကိုလည်းဆက်သွယ်ပြီးတော့မှာယူစားသုံးလို့ရပါတယ်လို့ပြောချင်ပါတယ်ရှင်အဲပြင်းနေရဲ့ကိုရီးယားအမြင်နဲ့အမြင်ထွက်နေတဲ့သူတွေဆိုတဲ့ခါကြတာလေခါကြတော့လည်းဒီကိုရီးယားကားတွေထိုင်းကြီးလိုက်ရုပ်ရှင်တွေထိုင်းကြီးလိုက်အဲအဲ့ဒီနေရာပြင်လာရှင်ထားလာလိုက်ပြီးဒီမြန်နှုတ်စီမှာခွေးလေးရှယ်ခွေးရည်နဲ့ဆော့လိုက်ပြီးပြန်လဲနေလိုက်ဒါပေမဲ့အချိန်လည်းမနေနိုင်ကြတော့ဘူးလေလူတွေကထဲမှာနေရခါကြအရန်ကိုပြင်းတာဒါပေမဲ့အပြင်ထွက်ဖို့ကြာလဲအကုန်လုံးက stay home ဟိုတငယ်ချင်းတွေအကုန်လုံးလည်း stay home ပြီးတော့ကိုချောက်တခုခုသူများထိခိုက်သွားမှလည်းစိုးရိမ်နေအဲ့တော့အိမ်ထဲမှာနေတာ safe ဖြစ်ဆုံးပြီးတော့ကိုထွက်ပြီးလို့ရှင်ကိုပြန်လာလို့ရှင်လည်းကိုမိသားစုကိုဆရာဟိုမကူးလောက်လို့မပြောနိုင်ဘူးကိုဆရာကူးလောက်လို့ရှင်ကိုမိသားစုကိုမှဟိုအဖေမရှိရဲအဲ့လိုမျိုးဖြစ်တဲ့အခါကြတော့ကိုချောက်ဘသူ့မှာတခုမဖြစ်စေချင်ဘူးပြီးတော့အလုတ်အရန်ရှုပ်တယ်ဆိုတာလေကိုထွက်သွားတယ်တကယ်လို့ထားပါတော့ကိုစီမှာဖြစ်လာခဲ့တည်ရှိတော့ကိုသွားခဲ့တဲ့နေရာတဝိုက်ကလူတွေပြီးတော့ကိုအိမ်မှာရှိရကိုရဲ့အနီးကရှိနေတယ်ဒီလိုအကုန်လုံးကိုစစ်စစ်ရမယ်စောက်ကြည့်ရမယ်ဘလို့နေရမယ်ဆိုတဲ့ဟာမျိုးတွေကြောင့်အရန်လို့ရှုပ်တယ်အဲ့ဒါမျိုးတွေကလေပြီးတော့မဖြစ်ရင်အကောင်းဆုံးဒီယောဂါကြီးကတည်နိုင်တဲ့ယောဂါမဟုတ်ဘူးကိုတွေကာကွယ်နိုင်တဲ့ယောဂါကာကွယ်နိုင်ပြီဆိုတော့တည်နေမှာတော့ဘာဖြစ်လို့ဟိုယောဂါဖြစ်အောင်နေနေတော့မလဲเนาะအဲ့ခါကျတော့
အိမ်မနေတာဘလောက်ပဲဖြစ်ဖြစ်အိမ်မအခုဆိုလို့ရှင်ဆက်ဆက်ချင်းတရက်နှစ်ရက်သုံးရက်ကတော့အရင်ပြင်းတယ်ဒါပေမဲ့ခုချာဘာဖြစ်လဲဆိုတော့အာစိတ်ကူးပါလို့ရှင်အလှထပြင်းတယ်စကင်ကဲလုပ်တယ်အဲပြီးတော့ရုပ်ရှင်တွေကြည့်ရယ်အမနေ့ကဆိုလို့ရှင်ဘာလို့ဖြစ်လဲဆိုတော့မျိုးအရင်တော့ကဒီဘုံနေနေမှထဲတာမျိုးရဲ့ Airbnb စာအုပ်တွေဓာတ်ပုံစာအုပ်တွေပြင်မှွေဖြစ်တယ်အဲ့မှာဓာတ်ပုံနဲ့အမှတ်တရအများကြီးထွက်လာမျိုးတို့အခုချိန်ကျတော့ဖုန်းနေနဲ့ဓာတ်ပုံတွေရိုက်ကြတယ် Facebook တွေတင်ကြတယ်တချို့ကြပြင်လည်းဖြတ်ပလိုက်ကြတယ်တခါကျတခါလေကြတော့လည်းတိန်းထားတာရှိပြီမဲ့လေချို့ဆိုလို့ရှင်ဟို file အဟောင်းတွေထဲမှာတိန်းထားဖြစ်တဲ့ခါကျကိုယ့်ဓာတ်ပုံတွေကိုပြန်ကြည့်ဖို့ဆိုတာမေ့နေကြတယ်အရင်တော့ကဒီဘုံနေတဲ့ Airbnb နဲ့စာအုပ်တွေပြန်ထွက်လာတဲ့ခါကျအရင်လွမ်းစရာကောင်းတယ်ကိုရဲ့ငယ်ဘဝဓာတ်ပုံလေးတွေအခုဒီဟာလေးကြည့်ပြီးတော့မစဉ်းစားမိလဲဆိုတော့ဒါဒီဟာလေးစင်ပြေသွားလို့ရှင်ကဓာတ်ပုံလေးသွားထုတ်ပြီးတော့မှ Airbnb လေးနဲ့တိန်းထားမယ်ဆိုတဲ့စိတ်လေးဒီဓာတ်ပုံလေးကအရင်ဟောင်းသွားပြီတချို့ဆိုစေးသားတွေပြန်နေပြီချို့ဟာကြားလို့ရှင်လို့လို့ကြည့်ဖို့တော့ခက်ခဲတဲ့ဟာမျိုးရှိသွားတယ်ဒါပေမဲ့ပြန်ကြည့်ရတာတိုင်းကိုငယ်ဘွားရဲ့အမှတ်တရအကုန်ပေါ်တယ်ဖုန်းထဲမှာကြည့်လို့မရဘူးလားဆိုတော့ရတယ်ဒါပေမဲ့ဖုန်းထဲမှာဘယ်လောက်တင်ထားနိုင်မှာလဲ memory ရှိရယ်ပြီးတော့ကိုရီဆိုအခုဆိုတာဓပုံဓပုံတစ်ခါရိုက်လို့ရှင်ချက်ချက်ချက်က200ရင်းလွယ်နေတဲ့ခက်လေဓပုံတစ်ခါရိုက်လို့ရှင်10ပုံလောက်ထွက်လာတာဟာမျိုးရှိရယ်အဲ့ခါကျတော့ကိုရီတင်ထားဖို့စာရမ်းခက်တယ်အခုကျွန်တော်စဉ်းစားရတယ်မနေ့ကဆိုဒီပုံလေးထုတ်ကြည့်ပြီးတော့မှတတိလဲရတယ်ပျော်စရာလေးလည်းတချို့ပြန်တွေ့ရအရင်တော့ပုံလေးဆိုရမ်းကြီးရတာလေလို့ရင်တော့ဆိုငငယ်လေးတော့ဆို make up လေးနာဆို make up တွေဖွေးနေတာတို့နှခမ်းတွေရဲသားဖြစ်နေတာတို့ပြီးတော့ငငယ်တော့နေခဲ့တဲ့ပုံစံတွေ style တွေဆိုတော့ခါကြကိုစင်းစားတယ်ငါဒီကိစ္စအားလုံးပြီးသွားလို့ရှင်ငါသဘောကျဆုံးဓာတ်ပုံလေးတွေကိုထုတ်ပြီးတော့အဲ Airbnb လေးနဲ့ပြန်စီမယ်လို့စဉ်းစားတယ်အဲ့ဒါတော့အိမ်မှာနေနေမှဒီတပတ်တွင်နေနေမှရလာတယ် feeling ပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့တော့ဒါစိတ်သက်တွေကလည်းဟိုတည်ဟုတ်နေတဲ့စိတ်သက်တွေကဒါဘယ်လိုမျိုးလေးအကြံပေးကြည့်လဲဒါမျိုးတော့ဒါဓာတ်ပုံတွေကြည့်ပြီးတော့ဒါငယ်ဘဝဒီဒါလွမ်းတာဆွေးတာလို့ပြန်ပြီးတော့ဒါအမှတ်ရကြည့်လို့အကျံပေးတာထက်ဆာလို့ရှိရင်ခုနောက်ပိုင်း online မှာတက်နေကြသူပါပဲဒါကဟိုဒီယောဂာကြီးကကောင်းမှုဖြစ်လာတာပါဒီလူတွေအကုန်လုံးကတနေ့တနေ့မိသားစုအကုန်လုံးအပြင်ထွက်လှုပ်ရှားသွားလာစားတောက်နေကြရဲလှုပ်ရှားနေရဲဝမ်းရေးအတွက်အခုမျိုးတို့အိမ်ဆိုရင်တောင်မှပဲအဲ့လိုပဲလေမနေ့ဆိုလို့ရှိရင်မေတော့ဆိုင်ဖွင့်ရမှာဆိုတော့9နိုင်10နိုင်ဆိုထွက်သွားပြီးညကတို့ဆိုင်ပိတ်ချင်10နိုင်17နိုင်မှပြန်လာအိမ်မှာမိသားစုမျက်နှာချင်းဆိုင်တွေ့ချင်းဆိုတာအရင်နှဲတယ်အဲ့တော့ဒီခုလိုဒီလိုဖြစ်သွားတဲ့ခါကျတော့အိမ်မှာမိသားစုတွေရှိရဲအကုန်လုံးမြင်ရတယ်ပြီးတော့ခါကျတော့ရှင်ဟုတ်ခါကြတော့ရှင်တယောက်ခံတယောက်ဝင်သွားကြတာအခုကြထိုင်ကြရဲစကားပြောဖြစ်တယ်ဒီယောဂါရတော့ဘလို့ဖြစ်နေပြီဗမာတွေ့နေလို့ပြောတယ်ဟုတ်လားဘာအားဟုတ်လားမေးဟုတ်လားသိရမလားမိသားစုနေနေထွေ့ထွေ့နေချိန်ရတယ်အချိန်ပေးချိန်ရတယ်ပြီးတော့ကိုယ့်ရဲ့အသားရေလေး view site ချိန်ရတယ်စာဖတ်ချိန်ရတယ်ရုပ်ရှင်ကြည့်ချိန်ရတယ်ရင်တော့ဆိုကြည့်ချိန်နေဆိုပြီးတော့မှဟို Facebook မှာ link တွေတက်လာတယ်ဒါဟိုsave ထားတဲ့ဟာတွေရှိရယ် link တွေရှိရယ်မကြည့်ရဘူးအခုအိမ်မှာကြတော့ဒါလေးတွေထိုင်ကြည့်ရယ်အဲအဲ့လိုပေါ့ဟိုအကျံပေးနေတာထက်ပေါ့နော်အခု online မှာလည်းသူများကြီးတက်နေကြသူပဲဟုတ်တယ်ဒါလေးတွေတကယ်ကိုလုပ်ချိန်ရှိရဲအဲ့တော့ဒီလိုအချိန်လေးကိုကြတော့ပြန်ပြီးတော့ကိုကပြုတ်ဝပြန်သုံးချပါအိမ်မှာနေရတဲ့အချိန်မှာ makeup skin care လေးသုံးမယ် mask လေးကပ်မယ်ခုနပြောလို့စာအုပ်လေးဖတ်မယ်ရုပ်ရှင်လေးကြည့်မယ်ဘယ်ရုပ်ရှင်မကြည့်ရုပ်ရှင်ထဲကလည်းသိပညာဆိုတာယူတဲ့တော့ရတာပဲခုနပြောလို့မိသားစုနဲ့ဟိုစကားပြောမယ်ပြောဖြစ်မယ်ဆိုဖြစ်မယ်အဲခုနပြောလို့စိတ်ကူးပေါက်လို့စိတ်ဝင်စားရတော့မျိုးလို့လုပ်သလိုမျိုးပေါ့နော်ဓာတ်ပုံလေးပြန်ရှာပေါ့ပြန်ရှာလို့ရပါတယ်မျိုးတို့ဆိုအခုဘုံလေးပြန်ရှာတယ်အဝဘုံလေးပြန်ရှာတယ်ဓာတ်ပုံလေးပြန်ရှာတယ်အဲ့လိုမျိုးလေးလုပ်နေဘာဖြစ်နေတဲ့တော့အကျိုးရှိပါတယ်လို့ဟိုနေတဲ့တော့ဆိုတာတဲ့ကြာလာပြင်းလာတော့တခုမဟုတ်တခုရှာလို့ဖြစ်ကြမှာပဲအဲ့ခါကျတော့အဲ့လိုမျိုးတွေရှာလို့လို့ရပါတယ်ချို့ဆိုလို့ရှင်ဘီလိုရှင်းတာတော့ကိုယ့်ရဲ့မောဘဖြစ်တော့ရဲ့ဟောင်းနေပြင်းလိုက်တာတော့အိမ်ရှင်းတာတော့လို့လို့ရပါတယ်မင်းတို့ကတော့အိမ်ကတော့မင်းကတော့ရှင်းတယ်ဘေးကနေကူလိုက်ရှုပ်လိုက်ပြင်းလိုက်ပဲအရင်အရင်အမေအခုပြောနေတယ်နင်ဝက်ဖြစ်တော့မယ်တဲ့အရင်ကတည်းကနေဝါနေဝါနေလို့ပြောနေတာအခုအရင်ပိုဆိုးနေထိုင်နေတော့စားကျင်နေတာလေရတဲ့ coffee လည်းကြိုက်တဲ့ခါကျအခုဆို coffee မနေ့ short ရတယ် coffee တောက်တာရင်များအရင်တော့ coffee တောက်ရင်အိတ်မပြောဆောင်ဖြစ်နောက်ပိုင်းကျအိတ်မပြောတော့ကိုကငကူကမှရုပ်ရှင်နေကြည့်ရင်ငကူကမှအညာအိတ်တာညောက်ကြပါရဲဆိုတော့မှ coffee တောက်လိုက်ရုပ်ရှင်နေကြည့်လိုက်လှုပ်လိုက်ရှားလိုက်အဲ့နတရက် coffee 3-4 ခွက်ဖြစ်လာတာဖြစ်တော့ဖြစ်တော့ coffee ပြန် short မယ် coffee ပြန် short မယ် coffee short လို့တခြားအောင် short လာဆိုလည်းမ short coffee စားနွားနို့လို့ပဲနို့လို့တောက်နေအိမ်မှာတလူမရသေးဘူးဝယ်ထားတဲ့မုတ်တွေအားနေလို့ရှိရင်စားစားနေအဲတစ်ချိန်လုံးစားဖြစ်နေအဲ့ဒါမှစားလာဆိုမဟုတ်ဘူးတနည်းအိမ်မှာ order ရှိတဲ့ခါကျကက်ကြီးကိတ်ဆိုလဲကက်ကြီးကိတ်စားဖြစ်ပြန်ထမင်းဆိုလဲထမင်းဟင်းဆိုလဲဟင်းဟုတ်မှာဆိုလို့ရှိရင်ထမင်းနှစ်နှစ်လောက်ပဲစားပြတာအခုဆိုတရက်လေးနှစ်လောက်စားပြနေဒုက္ခရရောက်နေဟိုဒါအရင်တက်ထွက်ရတာဝေးချမယ်အခုလဲတက်နေတော့တော့စိတ်လျှော့နေပါဝေးလျှော့ဖို့စဉ်းစားနေပါအဲ့တော့ဒါအရင်ကခုထားလို့ဆိုတော့ဒါကျွန်တော်တို့ကိုညီလို့နေတာဒါဘယ်လိုလုပ်လဲဒါဖြစ်ဖြစ်လဲအဲဗီဒီယိုကောပြောဖြစ်တယ်ကိုကျော်တို့ကိုညီနေမှာမဟုတ်တခြားတငငင်းနေတယ်ကုချက်ရှိရလေစစချင်းတော့ဆိုလို့ရှိရင်ပြီးတော့ဖြစ်ရှင်တော့ဒီကိစ္စမတိုင်ခင်မှာကျွန်တော်တို့ခီးတွေမတောင်းခင်မှာတစ်ဖက်လုံးတွေးလိုက်ကြတယ်လေအဲ့လိုခါတိုင်းဆိုလို့ရှိရင်တောက်ကြနေမှာတွေးရအဲ့တလောတော့ကဂျာထဲမှာတောက်ကြနေမဟုတ်လဲဘုံတို့နေဆိုလဲတွေးရပဲစနေနေ့ဆိုလဲတွေးရပဲတနင်္လာနေ့ဆိုလဲတွေးရပဲဆိုတာကတွေးအချိန်ရမ်းမြောက်ချက်ချင်းအိမ်မှာနေဆိုတဲ့အချိန်မှာလေတစ်ဖက်လုံးနေမတိထိုင်မသားဖြစ်ကြတယ်
ဗီဒီယိုကောကြီးခေါ်ပြီးတော့မှပြောကြတာပြောကြခုနောက်ပိုင်းတော့အဲ့ပိုလည်းနည်းနည်းတော့ညော့ပါပြီဒါပေမဲ့မနေ့ကတောင်မှပြောဖြစ်သေးတယ်ကျွန်တော်တို့ page မှာတောင်တင်ဖြစ်လိုက်သေးတယ်တော့ဒါဗီဒီယိုကောခေါ်လဲပြောကြရတယ်လည်းအများကြီးမရှိနေတော့ဘူးလေသိရမလားဟိုအဖွဲစုံမျိုးစုထိုင်ကြီးဟာပြောရတာမျိုးမှမဟုတ်တာဟိုဒီဖုန်းကြီးကင်ပြီးပြောရတဲ့ခါကြတော့လဲအဲ့တော့ sticker နဲ့ဆော့ရင်ဆော့မဆော့လဲဟီဟာလုပ်ပြီးပြီးသွားတာပဲဘောလို့ဟာဒါတော့ကြာနေတော့ဒါဒီ၃ရက်ကဒါအမြဲဖြစ်နေတယ်ဘူးမတွေ့ရတော့တော့တယ်မှာဘယ်သူကအဲ့လိုပါမြင်နိုင်နေတူတောင်းကြနေမှာတွေ့ရဲဆိုတာမင်းတို့၃ယောက်မဟုတ်ဘူးတစ်ဖွဲ့လုံးအဲ့ဆိုတစ်ဖွဲ့လုံးထဲမှာကြာတငယ်ချင်းတွေကယုံသမားတွေရှိတဲ့ခါကြာသူတို့ယုံကတောင်းကြနေပိတ်ပြီဆိုလို့ရှိရင်တောင်းကြနေကိုစားတောက်ပြီးတော့နောက်နေ့မနေ့နောက်ကြမှာထားလို့ရတယ်အဲ့ကြောင့်မလို့တောင်းကြနေတွေ့ဖြစ်ကြတဲ့ခါကြာတော့ဒီတောင်းကြနေတွေ့ကြပြီတွေ့ဖြစ်ဖို့အဲ့လိုမျိုးပြောကြပြီဆိုတဲ့အချိန်မှာ၃ယောက်ထဲမဟုတ်တော့တစ်ဖွဲ့လုံးပါလာတယ်တစ်ဖွဲ့လုံးမှာမှယုံသမားတွေရဲ့အကျင့်လုံထားတဲ့ခါကြာကိုရီစီမှာပါကူးနေတာအာဒီနေ့ကတောင်းကြနေလေးဘေးဘေးဆိုလို့ရှိရင်အဲ့ဒါအကုန်လုံးကရောရနေကြတယ်ဒါပေမဲ့ခုတော့အိမ်မာနေပြီအကောင်လုံးစားရီစားပြီးအားမွေးထားကြတယ်ဒီကနေ့တော့စားကြလို့မဟုတ်ပါဘူးကိုခံကကောင်းအောင်လို့ပါသိရမလားအဲ့တော့မှတငယ်ချင်းတွေပြန်စုံပြီးတော့ပြန်ခွိနိုင်ပြောင်းနိုင်ပါနိုင်မယ်ဆိုတော့လေဟုတ်ပါဘူးတော်တော်လုံးဒါဒီလိုနဲ့မဆုံးဘူး TikTok လည်းဒါမရဲနိုင်သေးဘူး TikTok လည်းမရိုက်ဖြစ်ဘူးမျိုးတို့က TikTok ကိုမတုံးလည်းမတုံးတတ်ဘူးလေကိုကိုရိုက်ဆိုလို့ရှိရင်တချင်းဖွင့်ထားပြီးကိုကနည်းနည်းပါဟီဟာပြုံးတာတော့ပဲပါကိုကမေးလိုက်လို့ရှိရင်ပြုံးပြီးတော့သဘင်တက်တာပဲလုတ်တက်တာပဲလေကျန်တဲ့ idea တွေကသူတို့ဟာတွေဆိုတော့အဓိကတော့ကိုကြောက် idea တွေဆိုတဲ့ခါကျတော့သူတို့နဲ့မတွေ့တော့မြိုက်ဖြစ်တော့ဘူးပြီးတော့မတွေ့တာတက်ကိုလို့အဲ့လိုပြင်းပြင်းစင်စင်လှတာပတာနဲ့အပြင်သွားပြီးမှရိုက်လို့ရတဲ့ဟာမျိုးဆိုတော့လေဒါကတော့အိမ်မာနေတဲ့ခါတခါကျရင်ပြင်းပြီးတော့မှလှမပြင်းတာမျိုးလည်းရှိမှာပေါ့နော်ဒါတော့ခုနောက်မှအကူအင်တာဗျူးလာမယ်ဆိုလို့ဒီမှာခေါင်းတွေပါထရှော်အောင်ခုဒီသဘင်တော့ခုမှချက်သွားတာလေအိမ်မာနေတဲ့ခါကျစကင်ကဲတော့လုတ်တယ်ဒါပေမဲ့မိတ်ကပ်ကိုတော့တတ်နိုင်တော့မလိမ့်ဘူးဟိုမတ်စကတ်တယ်ပေါင်းတင်တယ်ပြီးတော့ဟိုစကင်ကဲကိုတေချာလုတ်တယ်ဒါပေမဲ့မိတ်ကပ်ကျမျိုးတို့ကျအများမိတ်ကပ်ထိတွေ့နေတဲ့ခါကျတတ်နိုင်တော့မိတ်ကပ်မလိမ့်ဘူးအလားမပြင်းမနေရပါတော့ဒါပေမဲ့မနေ့ကတော့စကူးပေါက်လို့နည်းနည်းလေးအိုင်ရှက်ဒိုးလေးချိန်မျက်တောင်လေးကော်ပြီးတော့နေရပေါ့ဒီနေ့တော့အကိုလာမှဆိုလိုင်နာလေးတစ်ချောင်းထပ်တိုးလိုက်တယ်လိုင်နာတစ်ချောင်းထပ်ဆွဲထားတယ်ဒီနေ့ဒါဒီဘန်းနဲ့ပတ်သက်ပြီးတော့ဒါကာဝယ်မှုလေးတွေပါလေးလုပ်ကျင်တယ်လို့ပြောလို့တော့စတေဟောင်းပြင်ပါအစတေဟောင်းအိမ်မာနေတော့လက်စေးဖြစ်တာတော့အဓိကပေါ့နော်ဟုတ်ဟိုဒီလိုအောက်လေးပါလေးဆင်းပြတာမှာပေါ့ပြောင်းတာနဲ့လက်စေးရယ်အဲ့ဒါတော့အဓိကလုပ်ဖြစ်တယ်ပေါ့နော်အပြင်သွားပြီးပြန်လာလို့ရှင်တော့ဟိုဆက်ဆချင်းတိွားပြီးရဲ့ချိန်တော့တော့ပြင်နေပါတော့မတော်ဖြစ်သွားတယ်သွားတဲ့ခါကျပြန်လာနဲ့အရင်ဝါစားချင်းချင်းချော့တယ်လဲအရင်မိုးချိုးကောင်းချော့တယ်အဲ့မှာဘာဒုက္ခရောက်တာလဲဆိုတော့ပြန်ထွက်လာပြီးပြန်လာတဲ့ချိန်ကနေခင်းရှင်ပြန်ထွက်လာပြီးနဲ့အရင်ဝါစားလေးပြီးကောင်းချော့ရမယ်ဆိုတော့ငါချက်ချင်းပဲကောင်းချော့လဲရှင်ငါပူများရှက်သွားမှာလားခေါင်းပဲရှော်ရမှာလားဝါစားပဲမလဲပဲငုံတုတ်ထိုင်နေမှာလားဝေခွဲမြရဖြစ်နေတာအဲ့အဲ့ဒါတခုတော့ရှိရဲဒါပေမဲ့ခုနောက်ပိုင်းတော့အိမ်နဲ့အမြင်မထွက်တော့ခါကျအိမ်ထဲမှာတော့ခဏခဏလက်စီရဲအဲ့လိုပါတဲ့တည်းရောဒါဟိုဟိုဒါကောင်းကောင်းနဲ့ပြတ်ပြီးတော့ဒါအပြန်လေးတော့ဒါပြေးလို့ရပါတယ်။ဟုတ်။အဲဒီကတော့ဒီကြီးမင်းကြပြတ်တက်တွေအားလုံးအလုံးလေးသိပြီးသားပဲဖြစ်မှာပါ။ဟိုအပြင်ကတော့ဒီမသွားမဖြစ်သွားလာလှုပ်ရှားနေရတဲ့သူတွေရှိရယ်။အဲ့ဒီခါကျတော့ဟိုတတ်နိုင်တဲ့လောက်တတိထားကြပါ၊ယူဆိုင်ကြပါ၊ဟန်ချယ်ဆောင်ထားပါ။ဟိုဖြစ်နိုင်တော့ echo pad လေးဆောင်ထားလို့ရှိရင်တော့အကောင်းဆုံးပေါ့နော်။အားလေးဆောင်ထားပါ။ဘယ်ပဲတော့သွားပြီးပြန်လာလို့ရှိရင်ယူဆိုင်လက်စေးပါ၊ညိုဝါစားလဲခေါင်းလျှော်ရေးမိုးချိုးပါ။အာမတ်စ်အုပ်ပါဗောနော်ဒါပေမဲ့အဓိကတော့ကျမ်းမာရေကောင်းတဲ့သူတွေကတော့အရင်မတ်စ်အုပ်ဖို့မလိုဘူးလို့ပြောပါတယ်အဲ့ခါကျတော့ဒီကိုသွားလာထိတွေ့ကင်မီးတဲ့နေရာတွေတော့တတိထားဗောနော်အမြဲလူနေတဲ့အဲ3မီတာกว่าမှာနေပါဒါအားလုံးတည်ပြီးသားကိစ္စတွေပါပဲအဲ့ဒါအောင်မှာတတိဆိုတာပိုတယ်မရှိဘူးဖြစ်တဲ့အတွက်ကြောင့်မလို့သွားလာလှူရှားနေရတယ်ဘယ်သူမှနားလိုက်လို့မှမဖြစ်နိုင်တာဟိုကိစ္စရှိရင်တော့သွားမှာပဲဆိုတဲ့အခါကျတော့ဒီစီကန်လေးတွေတေချာလေးလိုက်နာပြီးပြီးတော့မှဟိုအတန်းနိုင်ဆိုကိုယ့်အကူကာကွယ်ပါလို့ပဲပြောချင်ပါတယ်အားလုံးပဲကြံ့မာကြပါစေဘေးရန်ကင်းရှင်းကြပါစေလို့ပြောချင်ပါတယ်ဒါတော့မေးဖို့ပါလားကိုကြီးเนี่ยတော့ဒါစစ်ပတ်ရောင်မှာတွေ့ပြီးပါစစ်ပတ်ကြီးမတွေ့သေးဘူးအဲ့သူအဲ့ဒါရရအချိန်မှာကျွန်တော်ကတောင်ငူရောက်နေတာလေတောင်ငူကပြန်လာတယ်ရောကဖြစ်သွားပြီဆိုတော့ तू နဲ့အဲ့ချိန်မှာတွေ့လိုက်ဘူးဒါပေမဲ့ तू အဲ့လုံးဝဟိုဘာကြီးမဖြစ်ခင်ချိန်မှာတော့တွေ့တယ်ဒါပေမဲ့ तू လုံးမနေနိုင်ဘူး तू ကအစားရန်အဲ့ဒီစော့နေတယ် तू ကနှစ်လ challenge तू ကလှုပ်ထားတာ哦အဲ့ challenge တွင်းမှာအရင်စားအတော့တွေပါရေဆင်ကျင်ရတာလေ तू ကဘာမှတောက်လို့စားလို့မရဘူးအော်မြန်တို့ဆိုအဲ့လိုစုံလို့ရှင်တော့ဝိုင်းလေးပါလေတော့တောက်ဖြစ်ကြအကုန်ကြီးဆိုဝိုင်းတောက်တယ်ကွာဝိုင်းအောင်တောက်လို့မရအောင်ဝိုင်းတောက်လို့မရပြီးတော့ကြက်သားနဲ့ငားနဲ့ပဲစားရတယ်နောက်ဆုံးအဲ့လိုနောက်ဆုံးသူဒီနောက်ဆုံးနှစ်ပတ်မှလားမသိဘူးသူကလုံးဝအပြုတ်ငားပဲစားရတော့အချင်းနေအဆက်တွေတော့မထည့်ရတော့လုံးဝအဖြူထည့်သူကလေအရင်ရှောင်ရတာနောက်ဆုံးတပတ်လားနှစ်ပတ်လားမသိဆက်ဆချင်းတော့ကြာသူကအဲ့လိုကြက်တွေရောငားတွေရောပြီးစံလုံးညို့တို့ဘာလို့စားလို့ရသေးတယ်ထမင်းလေးအဲ့ဒီနောက်ဆုံးတပတ်လောက်ကြာတော့လေမစားတော့ဘူးသူကငားပြုတ်ပဲစားရတာလားမသိဘူးအဲ့တွေ့တဲ့အချိန်မှလေ
ခမင်းလမ်းစားတော့အကုန်ဖြတ်မနေနိုင်လို့မျိုးတော့ကြာအားနေရနေစားချင်နေရသူဆိုရခါကြာတော့ကောမကိုကစားလိုက်လို့ရှင်အဲ့လိုပြီးတော့စားပြီဆိုလို့ရှင်မျိုးတော့ထမင်းဆိုလဲထမင်းအဲ့လိုမျိုးလေငပိနဲ့နဲအဲ့လိုမျိုးငပိကျော်မယန်းသိကျော်မယန်းသိငပိကျော်နားမငပိတော့နဲ့နေပြီးတော့မှအားပါရစားချင်နေသူမျိုးဆိုရခါကြာသူ့ဟာမျိုးတော့ဘလုံးမမနေနိုင်ဘူးသူရသွားတော့တကယ်ချီကျူးတယ်သူကကိုညီကအရင်စိတ်ပန်းဖြတ်လိုက်လို့ရှင်အရင်လုံနိုင်တဲ့သူသူစပြီးလုံမယ်ဆိုချင်နေသူဝိုင်းတောက်ရတာသူကြိုက်တယ်လုံးဝမတောက်ဘူးအခွင့်အရေးစုံနေလို့တွေ့နေပြီဆိုလို့ရှိရင် तू တောက်ချင်မှာပဲလေဒါပေမဲ့ तू မတောက်ဘူးအဲမတောက်ဘူး तू လုံးဝစိတ်ပန်းဖြတ်နိုင်တယ်ခါကြောက်ချင်အခွင့်အရေးတောင်မလာတော့ဘဲနဲ့ तू ဂျင်းမန်းသွားနေတဲ့ဟာမျိုးရှိရယ် तू လုံးနိုင်တယ်အရင်တနစ်တနစ်ဂျင်းကိုမသွားရမနေနိုင်ဘူးဂျင်းဆွဲနေတယ်တမင်းဆိုပြောဟာကိုညက်ဂျင်းကိုဆွဲနေပြီရမ်းမဖြစ်တော့ဘူးဘာဖြစ်နေလဲမဟုတ်ဘူး तू အရင်လုံးနိုင်တယ်အဲ့ဟာတခုတော့ तू အရင်ချီကျူးတယ် तू ရဲ့ဇွဲပေါ့နော်အရင်ဇွဲရှိရယ်ဝရိယရှိရယ်ငါတို့ကြဇွဲလည်းမရှိဘူးလေအဲ့အဲ့ဒီအင်္ဂါစားလို့ခုနပတ်သက်လို့ရှိရင်ဇွဲလည်းမရှိဘူးဝရိယလည်းမရှိဘူးမြန်တို့ရဲ့ဇွဲနဲ့ဝရိယစားတဲ့ထင်မှာပဲရှိရတာဟုတ်လေအဲ့ဒါတော့အဲ့ဒါတော့တစ်ချိန်လုံးပဲဖုန်းဆက်ပြီးမှ6ပဲရမှာမဟုတ်ဘူးစပြီးတလားလောက်ဖြစ်ပြီးဇွဲချိန်နေတာသူ့ရဲ့ဟာတွေထုတ်ထုတ်ပြတာအမောသူ့ထားမသူ့ရဲ့မလားဆိုရဲဟာအမောကိုကျော်ကအဲ့လိုပေါ့အားကြတာမျိုးမပြောလားငါတော့ကိုကျော်ကကြာဘောလုံးကန်တာ तू ကလည်းအဲ့လိုပဲကိုကြီးလိုမနေနိုင်ဘူး तू ကလည်း तू ကလည်းစားတောက်တဲ့သူဆိုတော့ तू ကသူပေါ့ပေါ့ပေါ့နေမယ် तू ကျမ်းမာရေးကောင်းရင်ရပြီ तू ကကြာကိုကျော်ကကြာဘောလုံးကန်ရတာအရင်ကြိုက်တဲ့သူဒါပေမဲ့အခုဒီကိုဗစ်နဲ့ကြာတော့ तू လည်း तू အရင်ဘောလုံးကန်နေတယ်အမကိုကိုကြီးကမနေ့ကဂျင်းသွားမလို့ပြောတဲ့ချိန်မှာကြာကိုကြီးရောဂျင်းနေပိုင်းလဲနားထားနေတော့ကိုကြီးကအေးအေးအေးတဲ့ဆိုချိန်မှာဟုတ်တငငချင်းနဲ့ငါမင်းကိုနားလေတဲ့ဟုတ်တယ်ငါတို့ဆိုလဲဘောလုံးကန်နေကြသူတွေကွာဘောလုံးမကန်ရတဲ့ခါကျတော့ငါတို့အရင်ကန်နေတာပဲငါမင်းကိုနားလေတယ်အဲ့တော့သူတို့ကသူတို့ဟုတ်နေရတာသူတို့ကကိုကျော်ကကြတော့ဒီဂျင်ဆော့ကဘာညာမကြိုက်ဘူးသူကကြဘောလုံးကန်ရတာကိုကြိုက်တဲ့သူဘောလုံးဆိုလို့ရှိရင်ဘယ်ချိန်ဘယ်နေရာဘာပဲဖြစ်နေနေအပြေးသွားတယ်ကိုညီကကြဂျင်ဂျင်ကိုဘယ်ချိန်ဘယ်နေရာဘာဖြစ်နေနေရအောင်သွားတယ်ကျွန်တော်တော့အစားမမေးခင်ကြိုးဖြည်တာလက်ရှိကတော့ဒါကိုကြီးရဲ့ဒါဘော်ဒီတော့ဒါတုံ့ပြန်ရတာတော့ကြံ့နေတာညနေတော့ဒါကိုတငယ်ချင်းမဟုတ်ပဲနဲ့ဒါအပြင်မခေးပြောက်ဆိုတော့ဒါကိုကြီးရဲ့ပေါ်ရတာကြွေလောက်တာကြွေကြွေစင်းနေအာညနေကလေအရင်အဲ့လိုမျိုးကြီးဖူးတွေထစ်တွေထွားနေတာဟာမျိုးမကြိုက်ဘူးမကြိုက်ဘူးဆိုတာလေဟိုတောင်းတောင်းအဲ့လိုမဆဲလို့ရှိပြီးတော့မှကြစ်လစ်နေတဲ့သူဆိုရင်တော့ကြိုက်တာပေါ့နော်ဒါပေမဲ့အမြဲတမ်းသူအဲ့လိုမျိုးနေရဲဟာမျိုးဆိုရင်တော့အဆင်မပြေလောက်ဘူးထင်တာဆိုတော့အဲ့ဒီ type ကြီးကကိုယ်နဲ့မကိုက်နေဘူးဒါပေမဲ့ကိုယ်ကခုနပြောလို့တိနေလို့လာတော့မသိဘူးဗောနော်အပြင် main ကလေးတယောက်နေနေဆိုရင်တော့ဒီခုကိုရီးယားမင်းသားကြီးဘာကြည့်လိုက်လို့ရှင်တော့ဟာမိုက်တယ်ဘာညာဗောဒါပေမဲ့သူတို့ကြာလဲအမြဲတမ်းအဲ့လို6အမြောင်ကြီးထွက်နေအောင်မဟုတ်ဘူးလေသိရမလားပြီးတော့သူတို့လည်းဒီကားရဲ့အချိန်မလို့ဒါရိုက်ပြီးဆော့ပြီးရိုက်ထားတာလေပြီးလို့ရှင်သူတို့လည်းနည်းနည်းပြန်ပြေသွားကြတာပဲဆိုတဲ့အခါကြတော့အမြဲတမ်းအဲ့လိုမျိုးကြီးအဲ့လိုကြည့်ရတာကြိုက်တယ်ဒါပေမဲ့အဲ့ဒီ lifestyle နဲ့အဲ့လိုမျိုးအမြဲတမ်းနေဆိုလို့ရှင်တော့မနေနိုင်လောက်ဘူးထင်တယ်ညတို့ကြအမြင်နဲ့အဲ့လိုတွေးရဲကွာတိလားအဲ့လိုလေတော့မိုက်တယ်ဒါဒါပေမဲ့တခုနောက်ကအမြင်တွဲပါခါကြငါသာဆိုရင်ဆိုတော့အတွင်းမျိုးအမြင်ပါတဲ့ခါကြတော့လေအဲ့လိုမျိုးနေရကြိုက်တယ်မိုက်တယ်ဒါပေမဲ့ဟိုကျမ်းမာရေးကောင်းအောင်တော့နေရမှာပေါ့နော်ညတို့ဆိုလို့ရှိရင်လည်းဒါဒီအမှုပညာလုပ်နေတဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်တော့ဟိုထိန်းရမယ်ဟိုကျမ်းမာရေးကောင်းအောင်နေရမယ် exercise လေးလုပ်ရမှာပေါ့နော်အဲ့လိုမျိုးတွေတော့ရှိရဲဟိုဒါပေမဲ့အရင်အဲ့လိုမျိုးကြီးတော့မလုပ်နိုင်ဘူးထင်တယ် heavy အဲ့တော့မှပဲဟိုနေဖြစ်အောင်ပါပါဒီပြီးတော့တချံလဲဟိုမှဖြစ်တော့အလုပ်တွေလဲနားနေအချိန်ဆိုတော့လေပြီးတော့ခုဟိုအမြဲထက်တွေ့ရဲ့လူနာတွေကလည်းအမြဲပိုလာပြီးပိုများလာနေပြီဆိုတဲ့အခါကျတော့ပြီးတော့ခုနပြောသလိုပေါ့ခုတွေ့ရဲ့သူတွေကဒီမြောက်ပြည်ဘက်ကလာတဲ့သူတွေလည်းရှိရဲပြီးတော့သူတော်ထားနေရဆိုတော့လည်းအစုံပဲရှိရဲမဖြစ်ရင်တော့အကောင်းဆုံးဖြစ်တဲ့အတွက်ကြောင့်မလို့အိမ်ထဲမှာနေတာတော့အကောင်းဆုံးပါတက်နိုင်ဆုံးတော့ဒီတချံလဲခုလုတ်လည်းမရှိလို့တွေလည်းနားထားချေဖြစ်တဲ့အတွက်ကြောင့်မလို့လေးလပိုင်းအကုန်လုံးထီတော့တက်နိုင်သူအိမ်ထဲမှာပဲနေစေချင်တယ်မျိုးလည်းတက်နိုင်သူအိမ်ထဲမှာပဲနေမှာပါမရှိမဖြစ်လို့မဖြစ်မနေအလုပ်တွေရလွယ်လို့အိမ်ထဲမှာပဲနေဖြစ်မှာပါဟုတ်ဒါပေါ့ဒါစိတ်သက်တွေပဲလို့တချံမှုလေးပြန်ရအောင်မျိုးရဲ့ဒါမမရတချံအလွယ်လေးရှိတယ်ဒါပြန်ပြောပြပါဦးဒါစိတ်သက်တွေလည်းဒါတချံအလွယ်တချံအလွယ်ဘေးမှာမရှိဘူးရန်ကုန်မှာရှိရဖခင်ပြီးခဲ့တဲ့ဒီ3ယောက်စုံပြီးလေဖြစ်တဲ့ခောက်တုံးကသူများမဖုံရင်ကိုယ့်ကိုယ်ပဲပေါ်လာအောင်မအဲ့ခောက်တုံးကဘာဖြစ်လဲဆိုတော့အဲ့တော့ကွန်မင်းသေးရှိသေးတယ်ကွန်မင်းသေးတို့မန်းထက်လုပ်တယ်ခေါ်တန်မှတ်မှတ်ရရအဲ့မတ်တက်မှာတော့ဖိတ်တဲ့ခါကျသွားကြတဲ့ခါကျတော့အဲ့မှာ punch လို့ခေါ်တယ်မနှုတ်မသိဘူးအဲ့ဒါအောင်လုံးဝအဲ့သူတို့ကအစုံရောထားတဲ့ထဲမှာအသီးတွေပါထည့်ထားစင်မတော်ပြီးကပြီးအေးနေခါကြတယ်နော်က
အရင်မတော့ဘူးဘာလို့လဲအေးအသေးရင်နိုင်စာတက်သွားတာတစ်ဖြက်လေးပဲပြန်စင်းလာအောင်မူဝီအန်နောက်တော့မှသိတယ်အဲ့ဒီဟာဒီအေးဒီပန့်ရှယ်ကိုဒီဘယ်ဟာပဲဖြစ်ပါအဲကိုဟောပါတဲ့ထဲကိုအသေးလေးစိမ်ပြီးတောက်တဲ့ခါကြလို့ရှင်အဲ့အသေးကိုမစားအောင်အဲ့အသေးကမှပို့ပြီးတော့မူးစေရဆိုရဟောင်းအရင်ကမသိဘူးအဲ့တော့မှသိတာအဲ့ဒါတော့ကိုတွေးကြုံလိုက်အဲ့ပြောနေဆိုနေနဲ့သူတို့ပြောနေတဲ့အချိန်မှာသူတို့တွေကရောဘီယာတောက်ပါကိုဟောအဲ့ထဲကအသေးလေးပဲနှိုက်စားအဲ့အသေးလေးနဲ့အဲ့ဟိုအဲ့တော့ပရဲအသေးလေးဘာလည်းမသိပါတယ်အဲ့ခွက်တွေထဲမှာရှိအသေးလေးပဲနှိုက်စားတာကိုကငါမတောက်ဘူးပေါ့သိရမလားအဲ့တောက်ကြီးကိုမတောက်ဘူးပေါ့အသေးပဲစားအသေးစားတော့အဲ့အသေးကအမှုဆုံးဖြစ်နေစီမွန်တက်တီတစ်ဖြက်လေးပြန်စင်းလာတော့လမ်းမထိုင်အန်တော့တာအဲ့ဒါတော့မမတ်ရအလိုပဲပဲတကယ်နေကတော့ဒါအသေးဆိုတာညမှာလန့်သွားပြီးခဲ့နှစ်ကကြတော့လေဟိုတကြံတချင်းသွားဆိုကြရဲအဲ့ဒါကြအလွဲမဟုတ်ဘူးတကယ်ကိုအမှတ်တရဒါဘီလင်းအကျော်မှာတောင်းရတဲ့မဲဝိုင်ဆိုတဲ့နေရာအဲ့နေရာမှာကြတော့သူတို့ကဘီလင်းကနေမှာ၄နိုင်လောက်ထပ်သွားရတဲ့နေရာပေါ့နော်အဲ့ဒီနေရာဒီကိုဝေခေါ်လို့ရောက်သွားတာအဲ့မှာမြေနိုးရောကိုညီရောပေါ့လက်နဲ့ကင်နေနဲ့အဲ့ဒီနေရာရောက်သွားအဲ့နေရာရောက်သွားတဲ့ခါကျတကယ်ကိုအမှတ်တရပါပဲဒီရွှေလုံသားရွှေတူးတဲ့နေရာတွေသူတို့စီမှာဒီမူးယင်ကင်းစင်နေမြေရက်တွေဘီယာလုံးဝမတောက်ရတယ်မအဲ့တချမ်းသရင်းတော့သူတို့ကဖွင့်ပေးထားတယ်မြေနိုးတို့ကအနုပညာရှင်တွေဖြစ်တဲ့တော့ကြောင့်မလို့သူတို့က pass ပေးရဲပေါ့နော်မြေနိုးတို့ကအကုန်လုံးထားထားပေးရဲအဲ့မှာတော့တကယ်ကိုဟိုလုံးဝဘဝမှာမရဘူးတဲ့အတွေ့အကြုံကိုညှားလိုက်တယ်ပေါ့ဒီတနက်ကင်လက်နက်ကင်တွေလည်းမြင်ရတယ်ပြီးတော့ကိုရီလည်းပြီးပြစ်တဲ့ခါကျတော့ပြစ်ခွေပြစ်ကြည့်ခွင့်ရခဲ့တယ်ရုပ်ကြည်နဲ့မှပဲမြင်ခဲ့ရတဲ့ရှားတွေအကုန်လုံးကိုရီလည်းဖွင့်ချင်ခဲ့ရခဲ့ပေါ့နော်ဆက်ဆချင်းရောက်တော့တော့ကြောက်တယ်ဒါပေမဲ့သူတို့တွေကမထင်ထားလောက်အောင်ရင်းနှီးရဖော်ရွေရပြီးတော့ပွင့်လင်းရိုးသားကြတာပေါ့နော်အကုန်လုံးကဟိုပြီးတော့အနုပညာရှင်တွေလည်းအရင်ချစ်ကြတယ်သူတို့ကဒီထဲမှာပဲအလုပ်ဖြစ်နေတဲ့ခါကျတော့ဒီကိုအနုပညာရှင်တွေနဲ့ခါကျတော့အရင်ကိုအားပေးကြတာပေါ့နော်အဲ့ဒါကတော့ဒီအလွဲမဟုတ်ဘူးနဲ့အမှတ်တရပေါ့ဒါပြီးခဲ့တဲ့နှစ်ကတချံမှာပေါ့အဲ့ဒါတိတ်တက်တယ်တချံနှစ်သက်စကြောင်းဒီနှစ်သက်တယ်ဒီနှစ်သက်မှာမှမဟုတ်ပါဘူးဒီအခုကနေစပြီးတော့နောက်လာမယ့်အချိန်တွေတိုင်းမှာဒီယောဂဗေဖျာတွေကင်းဝေးပြီးတော့မှအားလုံးပဲနေကောင်းကျန်းမာပြီးစီးပွားရေးလုပ်ငန်းကံကံတွေပြန်ပြီးတော့ကောင်းလာကြပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲအဆင်ပြေကြပါစေလို့ထပ်လိုက်လည်းဆုတောင်းပေးပါတယ်